ကျေးဇူးတော်ရှင်အေကမဟာပန္ဒိတာမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော်တွင်16ရက်2လ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအမှတ်မှားမှုကြောင့်အယူမှားနေကြပုံတရားတော်အံဂုံမေရဲ့ဒီကံတော်ဆိုရတယ်ဒီကံတော်ရမှာကဆုံးဆုံးနေရဲ့ဒီကံတော်ရင်တောင်းနေရဲ့ဒီကံတော်ညီမအဖန်ကြီးခံနေရဲ့ထာဝရထာမမှာပဲကိုယ်ခင်မကိုဖြစ်ပြီးကြရနေတာခေါ်တော့ကိုယ်ခင်မကိုဖြစ်ပြီးကြရနေတာအတ္တကမလို့ပြောကိုယ်ကိုခံတဲ့ပိုင်းတွေလို့ခင်ဗျာအတ္တကမလို့မှတ်ထားတယ်ဒီအတ္တကမကဘာလို့ဖြစ်ကြတယ်လို့ဆိုရင်ဒိဋ္ဌိကိုဖြစ်စေတယ်မှတ်ထားမဟုတ်ငါငါဥစ္စာလို့ဒီရှိတဲ့ခုကိုထင်းနေမှာခန္ဓာကိုထင်းနေမှာအဲ့ဒါအတ္တကံပါအဲ့ဒီအတ္တကံကဘာလဲဘာလဲဘာလဲမျိုးလို့ဖြစ်ရင်ဖြင့်ဒိဋ္ဌိမှာဘာဝနာလာဝင်ရှိဘူးလို့မှတ်ထားအတ္တကံကဆိုတော့ဒီလိုဖြစ်ရင်ဒိဋ္ဌိမှာလည်းရှိလို့အဲ့ဒါမှတ်ထားပါသေးတာကဒီကလည်းအဲဒီကကံကရှိရကြလို့ဆိုတော့ခိုင်နေနေတော့ယူရဒိဋ္ဌိယူပြီးတော့ငါကလိုက်တာငါကငါငါဆိုတော့အမှတ်ရှိနေပြီဆိုတော့ခိုင်နေနေတော့ယူကြတယ်ဆိုတော့လာရတာပဲဘယ်လိုဒီကံကလည်းမာငါပါလေငါသမီးလေးငါတို့ဒီငါကိုယ်လေးပြီးသွားပါလို့ဆိုတော့ငါကလေးလုံးမှာငါကလေးကောင်းနေငါကလေးကောင်းနေမယ်ဆိုတော့အတ္တကငါရဲ့ရှိနေတော့လုံးမကောင်းနေဆိုတော့လုံးမနေကောင်းနေဆိုတော့ဒိဋ္ဌိငါလည်းကောင်းနေရဆိုတော့မာနတွေအဲ့ဒီဒိဋ္ဌိမာနတွေကိုကြားလို့ဒီတော့လာတာမဟုတ်ပါဘူးအဘဒံသာရလာအဘဒံမှာဆိုတော့ဒါလုံးကိုအမှုငေကြတော့လို့ဆိုရင်အမတ်ကအဘဒံသာပဲသူတို့ရမှတ်ထားရမယ်နော်အမတ်ကအဘရောမှတ်ထားရတာအဘဒံညာအဲဒီအဘဒံသာကရှိနေမှာဆိုလို့ဆိုရင်ပြင်းပညာကရှိတော့ဒုတိယမှာဝါရီကိုးကမှာရအဘမှာပဲဆိုတော့လုတ်ကြည့်ပြီးမောက်ကလိုက်ရတယ်။ဒါကြောင့်မင်းကငါခြေထောင်းမှာရောက်ပြီကွာ။အတ္တကံကလားဒိဋ္ဌိကလား။အာဒါကပညာကိုဒိဋ္ဌိကိုကြည့်ပြီးကြော်လို့ဖတ်ထားတာ။အတ္တကံကဘုရုကြည့်ပြီးကြော်တာ။အတ္တကံကဘုရုကြည့်ပြီးကြော်တာ။အဘဒံဃာရဘုံနာမဆင်းတယ်ကမတ္တအင်္ဂဒံဃာမတ္တတွေကရှိတယ်ဆိုတော့အတ္တလည်းဆင်းနေတော့မဆင်းဘူးကပညာမှလို့မှန်။ဘုံနာမကဆိုတော့ရှိတာမှဆိုတော့ဝေမကမှလို့ဆိုတော့ပြောကြတယ်ဒိဋ္ဌိမှရတာလဲ။လောက်တာရတာ။ဟောဒါကြောင့်အဘဒံဃာမဆိုရခြင်းဆိုရင်ဒိဋ္ဌိရင်မှဆိုတော့ဆိုတာမလောက်ဘူးမရှိတော့ဘူးလို့မှတ်ထားရမယ်။နာဝိညာဉ်ရောဆရာတော်ကမသားမသမီးလေးတွေနာမဥစ္စာတွေတခါကမှန်မှန်ဥစ္စာတွေဒါပြောရမှာပဲအဲ့ဒါကိုမှလည်းအားကိုးတာပဲနာတော်မျိုးတွေယူဝင်လာတဲ့အားကိုးတဲ့ဓမ္မကိုမျိုးတွေဉာဏ်မောက်တာကိုယ်ရောကျမ်းမြင်နေပါလို့ဆိုတော့ပြောရအောင်အားကိုးရတာပဲဆိုလို့ကလည်းအဲ့ဒါကိုလည်းရှင်းပြကြည့်တော့အားကိုးရင်ဒိဋ္ဌိကြီးဘယ်လိုမလဲတာလဲဆိုတော့မရတော့ဘူးဘာသာအဘဒံဃာရှိရမှားတာကိုဒီနောက်ချင်းမာရီဒိဋ္ဌိမှားရတာကလောက်ရတော့တာပေါ့ကွာဒိဋ္ဌိမှားရတော့တာကိုဒီနောက်ချင်းဒိဋ္ဌိမှားရကိုကြော်ရတော့ကြရမလွယ်တော့ပါဘူး
န္တာလမခန္ဓာရေခန္ဓာရှင်ဆိုတော့အမှားပဲ။ရုပ်ကြီးမှပြောတယ်ဒါလို့သင်ပြောပါတယ်။လေဘောမှလေကိုအဓိမ္မာယ်ကပ်လာတဲ့အခါပေါ်တမန်တို့သာမန်တမန်ကလေးရှင်ရဲ့သင်ပြောတဲ့သာမန်ဆိုနေတယ်။လေမှပြီကယုတ်ကျုပ်တို့ရဲ့ကတ္တိလူပင်ကရာမင်းနဲ့လူပင်ကရာမကျောင်းလုပ်ကြည့်တကြလားအရင်းကျက်မှာသူ့ဆိုင်အရင်းမှာရိုးလို့ဒီကလာဆိုင်ထားတဲ့ဆိုင်ပေါ်ရှင်ညဆံမှာဆက်တဲ့တော်တော်တမန်တော်ရှင်ရဲ့ဆံပတ်တို့ဒီအာဒီမှာရန်သူလူကြမှာပဲသူဒီကလာကြည့်ရတော့ကြတော်တော်ကြီးကလည်းရပါတော့လို့ဆိုတော့လူလူကမမလေးရှိနေလူလူကမမလေးရှိနေတော့ဒါကလည်းကြီးကြပါအမှန်မှန်ကဒုက္ခဝေငှဟုတ်ကြပါလေဒုက္ခကအမှန်မှန်ကငှဟုတ်ကြမယ်ဆိုတော့ဒိဋ္ဌိကငါကလည်းမလာဘူးလက်ပါအဲဒီရှိသွားတာမှနာမည်ကမဆရာငါခန္ဓာရဲ့မာကျင်းရဲ့ဒိဋ္ဌိမှာအနာရင်းနေတာဘုရားကဘာလို့ကြောက်တာလဲဆိုရင်ပြန်နာရေးဘာလို့ကြောက်တာဘာလို့ကြောက်မှာတဏှာနဲ့ဆေးရမရှိဘူးဘုမရှိတယ်ဆိုပြီးဒီပုံကံကလေးပုံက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 လည်းပုံကံကလည်းလောက်ပါလို့ဆင်မဆင်းအနာမမတ်ကလည်းဒီကနာမည်ကမဆရာဒီမှာလို့ရတယ်မမုတ်ကမှာပြောမာကျိုးမှာပဲဆိုတော့ဘုရားပြောတာကမာကျိုးရဲ့ဥပ္ပဒိကသူယူပြီးမပြောဘူးပြောတာဒါကြောင့်သူဘုရားအမှန်မှန်လို့အမှန်မှန်လို့ဥပ္ပဒိကပြောလို့ရဲ့မဆုံးနိုင်တော့အမှန်မှန်ကမဟုတ်ဘူးအမှန်ကိုပြောရအောင်ဥပ္ပဒိကကံကြီးကလည်းလူတွေမှာဖြစ်ဖြစ်ဘုမှုတွေမှာဖြစ်ဖြစ်ကြံရရမယ်မကောင်းတဲ့ဝိညာဉ်မျိုးနဲ့မကောင်းတာကံလို့အမှတ်ထားလို့ရှင်မကျင်။ဘာဝနာဆန့်ပြရတာကငါကွာငါဆန့်ပြီးငါကွာမှာပဲငါရက်ဆန့်။ဘုရားမနာဆန့်ပြီးကြတာမဟာနာငါကျော်ရမှာပဲဆိုတော့ဒုက္ခကတချို့ယူတတ်မှန်။ဘုရားကယူတာဖောက်ရလို့ရှင်တော်ဒီပါးလို့လို့ဘာလဲအနတ္တဘောတွေငါဟုတ်တဲ့ငါငါ့ကံဟုတ်တဲ့အနတ္တဘောတွေမပေါ်တော့အနတ္တနာမပေါ်လာတော့ငါဒီကားရဲ့ဆိုလို့မတတ်နိုင်တဲ့အွန့်သွားမှာငါကြောက်ထားတယ်လေငါကြည့်ထားတယ်လေငါအားလို့ထားတယ်မှာမာနတဲ့ဆံအသေးသေးကတော့မပေါ်လို့ဆိုပြီးကြတာမဲဒီမမမပေါ်မှန်းနဲ့ဒီရက်ရှိကြတယ်လေမအောင်ရှိဘူးအဲ့ဒါဘောရလာတာလည်းမဟုတ်လို့ဆိုရင်ငါဟူသောမှန်မှားတယ်ဒီကရာငါတော့ဒီလိုမျိုးရတယ်ဆိုပြီးဒီကရာဒိဋ္ဌိကမကြလိုက်အဲ့ဒါဆိုးကမှန်မှားမှကြလို့ဒီအယူမှန်းတော့ကပုံရရတာတွေကအမှန်တမ်းကများတယ်မဖြစ်စမှားတယ်ကျွန်တော်ငါသားကိုငါဒီလိုလေးငါဒီလိုလေးတွေဆိုပြီးမှတ်ထားတယ်ဒီကရှိသေးကြတယ်နေတော့မာဝိမတ္တိနဲ့ခေါ်ရမယ်မာဝိမတ္တမတ္တိနဲ့ခေါ်ရမယ်ဆိုတော့မတ္တမတ္တိဆိုတော့အမှန်မှားရှိနေရတော့ကမာဆိုတော့ဒီမှားကြီးဟာပါပဲမတ္တလိုက်ဒီကလာတာတော့ဒီရပုဂ္ဂိုလ်များဒီမင်းဒီဒီမှားနေပြီတော့တယ်မဆုံးအောင်မင်းဘုရားမာဝိမတ္တမတ္တိရဲ့ဒီလာကြရင်အယူမှားမှဒီကြတဲ့ပုဂ္ဂိုလ်နဲ့အယူမှားမှဒီကြတဲ့ပုဂ္ဂိုလ်နဲ့အနာဘောင်များအမှားရဲ့ဘုရားမှာမေရွေးကြလားမကုန်ကမှန်းရဲ့ကြနာမနာမဆွဲရမှာဟုတ်ပါဘုရားရဲ့နာရဲ့မှမားတဲ့ကြတဲ့ခန္ဓာကိုယ်ကိုယ်ကမာဟုတဲ့ဒီဒိဋ္ဌိကလည်းနာရဲ့အဲ့ဒါကိုအမှန်မှန်ကြနေပြီကြတာယူမှားမှပဲဒီလိုရကြပါတော့ဆိုတော့အော်ဘယ်လိုမှတာရင်းများပါလိမ့်မယ်တော့မှားတော့တွေ့လိုက်ဘူးဘယ်လိုမှမဟုတ်ဘူးလားဒီမှားမှုတွေကများနော်ကဲဒါကဘယ်လိုမှမဟုတ်တဲ့ပုဂ္ဂိုလ်ကို
ပရိသတ်ရာကိုမဖြစ်ဆိုတော့ရေးကြရတယ်ဆိုတော့မိစ္ဆာဝိသိဆိုတော့ဒီမှန်းကိုပြောတဲ့ပုဂ္ဂိုလ်ကြီးဒီမှန်းကိုမရောတော့ဘူးကခုတခုကြာတယ်ဒီမှန်းတဲ့ပုဂ္ဂိုလ်ကလည်းနည်းနည်းရှိတယ်ငယ်ကိစ္စံပုဂ္ဂိုလ်ကဆိုတော့ငယ်ကိစ္စံကအများကြီးဝင်လာတဲ့ကောင်ကအေးမှတ်တာအဲဒီကတော့များတဲ့မေလိကံအများကြီးဖြစ်နေရတယ်လို့မေဝန်ထုတ်လို့ရှိရင်ယူမားတော့ဒီကတော့များလို့ရဲ့လို့မိမိမှတ်တယ်မှန်ပါဘုရားမှန်ပါဘုရားအခုကတော့မင်းတို့ဒီမိမိကံတော်မှတ်တာလက်ခံရင်းလုပ်ခဲ့ကြမိမိမေတော်ကတော့မိမိရှာတဲ့ဒီစိတ်ကိုပေါ်မှန်းလဲအာမတ္တရေကလည်းဆိုတော့ဒီကလည်းမှန်လို့မလို့လို့ရှင်ဘုရုကိုအမှားမှားလို့ရှင်ကိုယ်ယူမှမတရားတာမှဆိုတော့ဘာမှဘာမှရမရှိနေဒီယူမှမသိကြတာများလို့ရဲ့မဆိုတော့ဘူးရဲ့ဘာလို့ဘာလို့ပြန်လာတာလဲဒါဒီမှန်ရမလဲဆိုလို့ရှင်အမှားမှားပြန်လာယူမှပြန်လာတာမှန်မှန်ပြန်လို့ရှင်ယူမှကိုယ်တော့ကိုအာသိသမားရဲ့ကောင်းပါလားဒီဒီချက်ကျင်းနေရတဲ့အလုံးကြီးကြည့်ပါလားမကျင်းမနိုင်တဲ့ဒေသရယ်ဆိုတော့အမှန်မှားကိုမကျင်းနိုင်တဲ့အယူမှားကငါကလိုက်ဒီဒီကလားဒီကြရတယ်ဆိုတော့ဆက်ကညာတော့ဆိုဒီပုဂ္ဂိုလ်ရဲ့အယူမှားနဲ့ပြောတော့တယ်ကိုင်းနေရတယ်ဘယ်လိုဒီကောင်နဲ့မကပုဂ္ဂိုလ်ရယ်ဘယ်လိုဒီကောင်နဲ့ဆက်ကြရတယ်ဘာလို့လဲငါမှားလို့ကြားရတယ်ဆိုတော့ဘုလိုပြောလို့ဘာကြောင့်ကျမ်းပြမတ်တယ်လို့ဆောင်းနေရတာလဲမလဲမေးမထုတ်လို့ရှိရင်ဒီမှားနဲ့ပြောတာများတယ်နောက်ကကျမ်းပြထားရတယ်လေသင်ပြောရတယ်ရေလေလို့ရတယ်အမှားကြံလို့ရတယ်မိမိတော့ငါကမတ်တယ်လို့ပြောတယ်ကျမ်းပြထုတ်တယ်လို့ကြီးဆက်လို့လုံးနေရတာလဲမလဲမေးမနေချေပါဒီမှားနဲ့ပြောတာရှင်းပါမှာဘယ်မှာဒီမှာစုကြည့်ရတယ်။ဒီမှာလည်းဒီမှာလည်းဒီမှာမှာပြောမှာဆိုဝိပါဒ်ဒီပါးမှုကြောင့်ဘယ်လိုမှောက်ကြောင့်ဒီရှိမှောက်ကြောင့်မြေရိတ်တော်ကဟုတ်တယ်ဓမ္မကသက်သာနေရတာကမှတ်တာရယ်ဆိုလို့ဝိပါဒ်ကမမမမခင်ရင်ခင်လာလို့ခံရတာလေအယူမှားနဲ့အစေအလွတ်ပါပဲ။မမအယူမှားရတယ်လို့ဆိုရင်ဘုံမှန်ဂရိမန်ဆိုတဲ့ဘုံပြောရတော့မှာပဲ။အရင်မှာကကြည့်တယ်မရောနဲ့ဒိဋ္ဌိနဲ့ကြည့်။မောင်ကြီးတော်ကြာ။အဲ့တော့ဒီကမပြောင်းလို့ဆိုရင်လည်းမျိုးဒိဋ္ဌိတော့ကြာလို့မိမိမဆွဲရဘူး။ဆွဲရပါဘူး။အဲ့ဒါပြင်းရဲ့ပြင်းရဲ့ပြင်းရဲ့ရောက်ကြလာတဲ့မျိုးဒိဋ္ဌိရှင်ရောက်ပြီလို့ဖြေရတာ။ဘယ်လိုရမ်းမဲ့ပြန်လာဆိုတော့ခန္ဓာကိုယ်ကြီးကပြင်းနေတာဖြစ်နေတော့ဘုရားရတဲ့ဆင်းရဲကြတွေကိုပြန်ဉာဏ်မှန်လာလို့ရတဲ့ဆင်းရဲအမြင်ကပြေတာလားကြည့်ရတဲ့မျိုးပါလားလို့ဆက်ဆက်တာဘုရားကတော့ဒီကရမကိုမမြင်မှန်လာလို့မဟုတ်ဘူးလောကကကြာမပြင်းမြင်းကြီးကြမ်းတာသံဃိကမဇမောကမဆိုတာရှိတယ်သံဃိကမဆိုတာကအရမ်းဆိုတော့ရှေးရမလို့ချက်နေရှေးရှင်နေမဖြစ်ချက်နေတာကိုအခိုင်အမာတရားနဲ့ရှင်နေလို့ရှိနေမှာလို့မှတ်ချက်နေတယ်။ရှိတဲ့ဒီကရမဝိဇ္ဇာသံပေါ်ရ။ရှိတဲ့ဒီမဝိဇ္ဇာရော။အဲ့ဒီသွားပေါ်တာကိုကျွန်တော်သွားပေါ်တာမမြင်တော့တဲ့ဒါတန်ခိအမျိုးအစံရဲ့ဝိဇ္ဇာကူပဲ။ဒါပါအမျိုးအစံပဲ။ရှိပြီကြတာဒီတန်ခိကမလို့မလို့ရ။ဖောက်ခွင်းလို့ကြတာအံသာရကမျိုးအံသာရကမျိုးဒါကသိရပါဘူးဒါကသွားသေးပါလားဒါကသိရပါလားဒါကသွားသေးပါလားလို့မိမိတို့ထေသွားနိုင်လို့ရှိရင်ဒါသံဃိကမကဖုံးနေရတော့နော်သိရပါလားပြုလိုက်ကြသွားသေးပါလားပြုလိုက်ကြဆိုလို့ရှိရင်ဒီဆက်မှုတွေဟာဒီလိုတွေလို့ဆိုရရသေးတယ်ဒါကသံဃိကမကမို့ရဘူးဘုရားကထေသနာကလည်းအယူမှားအစီလို့မယ်အကျံပေါ်လာတာကဗန္ဓိကနာကိုရလာရအောင်ပြုရတယ်ပြုရတယ်ကတော့အဟောင်းမှလျှက်အ
အဘိဓမ္မာဘုရားရဲ့ဆရာသေဒီရဟန္တာတရားအဘိဓမ္မာဘုရားရဲ့ဆရာကတော့ဘောမာကဝံမောဇရကာယဝိကုတ္တံတောရှိမရောမောဇရဘောဇရရဲ့ဆရာဝိကုတ္တံတောရှိမရောတရားဝိနိစ္စရဲ့ဒီမဟာဝေဘံဒီဆက်ပြီးကြတာမေတ္တာရှင်တို့ဘယ်မှာလဲအိမ်မှာနေတာမပါပါဘူးဘုမောရမောဇရကမောဇရနဲ့ဆိုလိုရရကြနာဝီလို့ပြောတာကိုပြောတာကသာသနာ့ရောအဲဒီပြောတာကသာသနာ့ရောသာသနာ့ရောသိနေတော့အညာမဟုတ်ဘဏ္ဍာရီပဲမဟာရီပဲမဟာရီပဲဆိုတော့ဒါကြီးဆုံးနေတယ်အဲဒီကံကြီးမဆုံးနိုင်အောင်ဘုရားရှင်ဘုရားပြောတဲ့ဒီပုဂ္ဂိုလ်ကဥပဒနာလုံးဝမဆုံးဘူးဒီကံကြီးလည်းမနေရလို့ဒီသားရယ်ယနေ့လည်းဒီသားရယ်ဒီနေ့လည်းဒီနေ့နာရမနေရာဇမရောမနေရာဇမရောဆိုတော့ကတော့ဉာဏ်မှာအကျိုးရမဟုတ်ဘူးတကယ်ဆိုရင်ဒီကလာမျိုးဆိုတာဏိကနာတောင်းမှန်နေရေးမပါတော့တပည့်ကဟုတ်ပါဘူးဏိကနာကိုတောင်းမှန်လို့နန္ဒာကမောက်တိုးဒါကရှိရက်ပြက်တယ်ဒါကရှိရက်ပြက်တော့ဒါကမောက်တိုးတခြားကြီးတခြားကြီးဘာမှမဆက်ဆက်ဘူးဒီငုံမှာမောက်ရောရင်းရောအောက်ရောရင်းမောက်ရောဒီငုံရောလာတာပဲမိမိထိုင်ကြည့်နေတဲ့နေရာသံဃာနာကလည်းဤသို့ဤတော်ရာအောက်ရောက်သောဓမ္မကြီးပဲ။ဒီလိုမနမနောကသံဃာရောက်မှာဖြတ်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 ပြီးလို့ရှိရင်သံဃိကမအခုမှန်တဲ့အတွက်အာမတ္တဆိုတာဟုတ်ပါရဲ့ခဏခဏဖြစ်ပြီးခဏခဏပြောင်းနေတာပဲလို့ဘာလို့မရှင်းနိုင်လဲ။ဒါကတော့ဖြတ်မှန်တော့နိုင်မှာလို့ဆိုတော့မိမိရုံးနေပြလား။မှန်ပါဘူး။သံဃိကမကိုဖြတ်မှန်ကောင်းတာအညာမနာပြောတာမကြောက်လို့ရှိရင်ကိုယ်မလို့ရတယ်ဒီပါဒီဒီနည်းပဲယူနေရဒီရည်ကြီးပါလေလို့ခံလိုက်တာလားဒီရည်ကြောက်တော့လည်းရှိပါတယ်ဒီရည်ကြီးကလည်းအမုန်းကနားလို့ကျော်ရလာတာပဲလို့ခံလို့ရှိရင်ပြန်ကြဗန္ဓမိကမမတော်မှန်မှန်မဖြစ်ရှိနေတဲ့ပုဂ္ဂိုလ်ကိုခံမှုမှမူဉာဏ်မှုအာဇုံမှုတွေဒါလည်းမလာလာနဲ့ဆိုလို့ရသေးတယ်ရှင်းမလားဘာဒီကံကြီးကမတော်ဘာနဲ့ပုဂ္ဂိုလ်နဲ့မတော်ဘာနဲ့ပုဂ္ဂိုလ်ခုညရကြတော့ဆိုလို့ရှိရင်ဘုရားသမုဝဇ္ဇနာဆိုတဲ့ကြီးရယ်ပုဒ်တက်ပြီးတော့ကာဝေရတာအမတ်ကသမုဝဇ္ဇနာဆိုတဲ့ကြီးရယ်ပုဒ်တက်ပြီးကာဝေရတယ်မှတ်ရနော်သမုဝဇ္ဇနာဆိုတာကသမုဝါဒအပေါင်းကနာရအပေါင်းပြောတော့ကောင်းအပေါင်းစုကြီးစံသေးကြီးသိနေကြရလားအဲ့ဒီကောင်ကိုသိကြရင်ငမ်းရမင်းမမှဒါမခွန်းနိုင်တော့ဘူးမခွန်းနိုင်တဲ့အတွက်ကြောင့်ဒီအတိုင်းဖြစ်ပြီးကြတာလူပြမတ်တဲ့ဇမဝေကြီးဖြစ်ပြီးကြတာကျက်ကျက်ရှိကြတဲ့လမ်းတွေကိုလမ်းနဲ့ကျန်ကျော်လေးကမှဟောရလို့ပဲသိကြတာသိကြမှာကဟောရတာအဲ့ဒီလိုပဲဆိုတော့တခါတော့ဒီအတန်းကြီးဘယ်မှာပြုံးလို့ဝါဝံရတော့အာဝါဝံရတော့ဝန်တာတုံညာတုံ့ဝန်နေရသမောဝဇ္ဇနာကလည်းမထိုးပေါက်နိုင်တော့ဝန္တာဝန်နေကိုဖြစ်ပြတယ်ဆိုတော့ဓမ္မတာဉာဏ်တဲ့ဘောရောက်ပြေးလာအနာတ္တဉာဏ်တဲ့ဘောတော့အဲ့ဒါကသမောဝဇ္ဇနာမဖြစ်အပေါင်းမရှိဘူးဆုံးတာကအာဝါဝံဝန်တာကဟောတုံ့ဝန်တာလည်းမဟုတ်ကြဘူးဆိုတော့ဒီကနာအတိုင်းဒီကနာခေါင်းနဲ့ဆိုနေပါလို့အဘိဓိကိုရင်းဆိုတဲ့ဒီကနာမကသွားဖို့ဒီကနာနေရာလေးဆိုပြီးတော့ဒုက္ခမမှုရကြည့်ရတယ်ဆိုလိုလိုဒီမဲ့ကိုဖောက်ဖို့ဒီကနာနေတော့ဟုတ်ပြီဒီကနာဒီကနာမှုကိုကနာဆိုတဲ့မောင်ရဲ့ဒုက္ခကိုမင်းရဲ့ကြည်ရအောင်မှမရှိနိုင်ဘူးမကျေမနအနာကဥစ္စာမှာနောက်ဆုံးနေအဘိဓါဆိုတဲ့ဘောကြီးကရှေ့ပေါ်လာငါကငါအဘိဓါကြီးမဖြစ်ပါလိမ့်ငါအဘိဓါကြီးပြင်ခဲ့တယ်ငါအဘိဓါကြီးဝါသွားတယ်ဒါကဆရာတော်အနာကဥစ္စာမှာနောက်ဆုံးသွားတယ်ဆိုတော့မသိကြဘူးမနဥစ္စာမှာရှင်းပေါ်လို့ရှင်မြေဥစ္စာဟောဒါကနာကျင်းနေပြီပဲအလကားကျွန်မနဲ့ဒိမောကလည်းပြောပြီးကြတာခဏခဏပြောနေကြတာရှင်ပြတော်ရှင်ဘုရားအကျိုးကိုပြောနေပဲခဏခဏဖြစ်ပြီးခဏခဏပြောဆိုနေတာလေခဏခဏပြောပြီးခဏခဏပြောဆိုနေတာလေ
ဒီမှာကဘာလဲဆိုတော့ဒီတော့ကငရေမရှိတာမရှိမှန်းတော့လို့ပဲဒါကတော့ပြောရတော့ခေါင်းကတော့ဘယ်နဲ့ဝါးကိုမ်းတာဆိုတာမှတော့ပါတယ်မှန်ပါဘူးဘုရားကတောင်းတမန်ကိုဝါးဝါးကြံပြီးတိတ်ကြရတဲ့သူမျိုးကြီးကဝါးဝါးကြံတောင်းတမန်ကိုသင်္ကေတကြည့်ကြရမယ်လားဘာလို့လဲတော့မဲလို့ပြန်ပြန်ဒီကနေ့ဒီမှာပေါ်နေတာနဲ့ပဲဝါးပါလို့ကဝါးနေတဲ့သိရှိမှာပုံမှန်ပုံမှန်နဲ့သိရှိမှာဘာသာတော်လို့မဲလို့ပြန်ကနေ့ဒီမှာပေါ်နေကြောက်ဆန်းလာနေသေးတယ်ဘာလို့မလာဘူးဘာသာမပေါ်နေတာလဲမမဆိုတော့၃၀ကျော်ငံကအနတ္တနဲ့ခုတ်ခေါက်ကြည့်ကြတာမပြောင်းဘူးအတုံးမတုံးတော့မင်းတို့ကလည်းမဟုတ်ဘူးဒီနေ့မှာသာဖြစ်ရတယ်မလို့ဆိုပြီးကြတာဒီနေ့မှာအစီအစဉ်ကိုပြောတာကြောင့်ဒီဆိုပြီးကြတာတော့ဝင်လာတယ်လို့ထိတ်တယ်လို့ပြောကြတာဒီကိုယ်တုံးတော့ဝင်လာတယ်ကွာတော့ကိုယ်တုံးဖြစ်ပြီးတော့ဝင်လာတယ်ဒီနေ့ကခန္ဓာကိုယ်ကအတုံးခေါက်ရဲ့မျိုးရှိရဲ့ကနာကျကနာနာပြည့်နေပါလေအမှန်ပဲလို့အဖြစ်ကိုခေါ်နာနာဒါဝေဒနာသိဉ္ဇေပြည့်ကြတယ်ကြတယ်ဆိုရင်အဲဒါတော့တော့ကြောက်ကြလို့မခင်နဲ့ရောက်ပါရောက်ရင်ရောက်သိချောက်ဒါတွေကိုခံပုံကိုလို့မခင်နဲ့ဟောဘယ်လိုမှမခင်နဲ့ဆိုတော့မဟုတ်ဘူးသုံးပါအတုံးမှပုံမှပိန်လုံးရအောင်နဲ့သုံးပါပုံမှာတော့တော့ဟုတ်လားရောအဲ့ဒီတုံးကြောက်ကိုဘုရားနာမှာသုံးခေါက်နာလို့ရှင်းကြအသေးခေါက်ကတော့အသေးခေါက်ဆိုလို့ရှင်းတယ်ဘုရားသားရဲ့ကြည့်နေတာကိုပြည့်နေတာပဲပြောင်းနေတာပဲဘုရားသားရဲ့ကြည့်နေတာကိုကိုယ့်ကြောက်ကိုရှိလို့ဆိုတာမဟုတ်မဆုံးနိုင်ဘူးလားဘုရားကဒါကြောင့်ငါတို့ဒါလုံးလို့ဆိုတာလေလူတို့ဆိုရင်မပေါ်တာပဲအတုံးခေါက်မကွမ်းဘူးမမမတော်စိတ်နိုင်လို့ပုံစိတ်ရဝံစိတ်ကြောက်ကြပြီမာရီလာကွာဟဲ့အဲ့ဒါဓမ္မကံဆက်ဆုံးတယ်ဆိုတော့ကောင်းအောင်ဆက်ဆုံးကံလေးကမနော်အတုံးကိုယ်ကြီးကဓမ္မကံကခုံးနေတော့ဒီကအနတ်ကအစိတ်ကိုသေးလို့ဓမ္မကမြင်လို့ရတာအမြင်တော့ကျရမှာလို့ကျေပြောတယ်ကျေပြောတာလားဘုရားနာစိတ်တွေမှာပါဘုရားဆိုတော့ဓမ္မကျင့်ရတဲ့ကြော်ရမှန်ရဲ့အခြေအနေရှိသေးရတာကိုနောက်ထပ်လေးဝန်းဆိုလို့ရှိရင်ဒီနေ့ဒီပါအဲဒါကဘာတွေလဲဒီဘာသာဝန်ကျင့်ကြော်နာရမ်းလို့ကျင့်ရတာဒီသင်္ခါရရှိတယ်ဘာဖြစ်လဲခေါ်ဟောဘူးကွာဘာနမနာမဲ့ဆိုလို့ကျန်တာလည်းခေါ်ဟောဖို့ခေါ်ကြည့်လို့ဘယ်ပြောင်းရှိသိတယ်မသိတာပုံမှန်နဲ့ပြောရင်ဒီငါငါဖြစ်ပြီးပြောလိုက်ငါတော့ပုံမှန်နဲ့ငါသိမှာပါပဲငါကရမှာနဲ့ငါသိမှာပါပဲတခါလေကမ္မရေကတခါလေနှုတ်ဆက်ပြီးကြလာငါဖြစ်ပြီးကြလာဝါလိုက်တာမောင်ရေသဘောမျိုးလေကမ္မလုံးမှာငါလို့ပါပဲငါတော့ရတာနဲ့ဟုတ်လားငါတော့ပုံမှန်နဲ့ပြောမှာပဲဆိုတော့ကမ္မသင်္ကေတခန္ဓာငယ်ငံကောင်းတဲ့ဒီဝိညာဉ်ဟာဝန်လုံးပါလေ။ဟုတ်ပါဘူး။အဲ့ဒါကိုကြရမယ်။ဟုတ်ပါဘူး။ဒီပုံမှာဆိုဝန်လုံးပါရှိသေးတယ်ဟမ်။ဟုတ်ပါဘူး။ဘာလို့ဆိုတော့ဘာမှမကောင်းဘူး။ပေရရာလေးဆိုပြီးကြတာဘာရောက်နေတဲ့ပုဂ္ဂိုလ်ကမရှိဘူးလား။ဟုတ်ပါဘူး။ဒါကဘာရောက်ကြောက်ပုံမှာရောက်ဘာဘာမကောင်းမှမဟုတ်ဒီရှင်နေဒီမဆက်လို့မဆိုတော့ဒါလေးကိုရောက်ကြည့်နေရတာကတော့မင်းရဲ့မောင်ရဲ့ပေါ်လာပေါ်ပါတယ်ခဏလေးဒါသာစိတ်စိတ်မှာမပြေမပါဘူးလို့ခံနေတာအခုဒီရင်းနေတာပြေပါရင်းမှာမရမောင်ရဲ့ပြုပြကြမှာဒီမှာမရမားရဲ့ပြေရမှာပဲပြင်းမှာမငါပြေရမှာပဲဘာမှမငါပြေရမှာပဲဆိုတော့ဒီအကြံကြဲကငါဘုန်းနေတာအမတ်ကလည်းအတ္တဖြစ်နေတာရှင်းလားအမဂါအကြောက်ဖို့နေလို့ဒီလိုရတာကိုသမောက်ကျင်ဒီပုဂ္ဂိုလ်ကတော်ရမှာမဟုတ်တော့အကြောက်ကြဲထားတာကအာအရမိတ်ဆိုတဲ့မအကျင်ပြောရလိမ့်ချင်းဟောဘယ်လိုလဲပုံစံကြီးမြစ်ချောက်ကောင်းတော့ပြောရလိမ့်ချင်းဆိုတော့အမဂါမတန်လို့ပြောရလိမ့်ကျတော့လာကြလားသူတို့မြစ်ချက်လို့ပြောရလိမ့်ကျတော့လာကြလားလို့မင်းမဖြစ်ရဘူးသူတို့ကတရားဥပဒေနာနာပါဗျာ
မတ်တာအောင်ဆုံးလို့ပြရတယ်ချင်းမျိုးရယ်မဟုတ်မလားလာပါဘူးလာပါဘူးတော်ရတယ်မလာပါဘူးအဘဒိဋ္ဌိနဲ့ဒေသလည်းရတယ်မဖြစ်သေးဘူးဖိုးကွာလာပါဘူးအဘဒိဋ္ဌိနဲ့ဒေသကသတိဉာဏ်မျိုးရယ်ကွာသတိဉာဏ်ဒီကောင်မော်ရလို့ကောင်းတယ်ဆိုတော့ဒေသရောက်ပြီကလာနေတဲ့တော့အာဟုဆိုရင်ကောင်းတယ်ဆိုကောင်းတယ်လေကောင်းတယ်ဆိုတော့ကောင်းတယ်မပေါ်လို့ဆိုရင်ဒီလူကြီးကမကြော်ရုံးမသိတဲ့တန်းတန်းတာပါဘာလို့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 ဒီလိုပြောတာလဲ။ဘာလို့လဲ။ဘုရားကသာရောကသာမဒီမတ်ကဝိဇ္ဇာကရည်ကြည့်တာကမပေါ်မှန်းမှန်းလို့ဆိုတော့ဘာလို့လာတာကပြည့်တော်သွားပြီပေါ့ကွာ။ဟင်။ဘာလို့လာတာဆိုပြီးမကောင်းတဲ့ဘာမှမပြောရရှိမေဒီကောင်ကိုပြောတာမှလည်းမင်းမြင်တော့ဟမ်။ဘုရားကသာကဓမ္မကံကမပြောမှန်း။ဘာလို့ဒီမှာကမပြောမှန်းမှန်းလို့ပြောရတာကဘုရားတံခိဒေသနာနော်ဒီအလုကနာဆိုတာဒီကနာဆင်းနေကြတယ်ရပါတယ်ဒီကနာဒီကနာမဟုတ်ဘူးဆင်းနေတာဟုတ်ဒီကနာမဟုတ်ဘူးနော်ဓမ္မကနာဒီကနာတံခါကနာငါတော့ဓမ္မပြောနေလို့မှန်းဆန်းနေရတယ်ဒီကကနာပြောတာမဟုတ်ဘူးကွာဓမ္မဆိုတော့ဓမ္မပြောတာမဟုတ်ဘူးဖြည့်ဖြည့်နော်ဒီကဆိုတာတုတ်ဆိုရမယ်ဆိုတော့ဖြည့်ဖြည့်ဖြည့်နော်ဘာသာကလည်းကောင်းကောင်းကဒီတော့ပြောပြီးကြားပါလို့လို့ပြောနေတာဒီခေကြီးကမပြောဘူးပြောရတယ်ဘုန်းကြီးလေကမ္မထာကဆွေရရာဆွေရှိမှကမ္မထာဆန်းနေတာလားဆွေရှိတာဒါကြောင့်ဒီကမ္မထာရှင်မှာပေါ့ကကမ္မပြင်းတဲ့ဒီရှိမှကလည်းဒီထားမှမယ်ဆိုဒီရုပ်ပြောရမှာလားပြောတာအဲဒါကမ္မထာကိုပြောပြီးတော့ဆွေရရကြားကြတယ်ကမ္မထာကဘုန်းကြီးဒီမှာရရတော့ကွာဒီလိုဒီလိုမျိုးကိုမကန့်နိုင်တာနဲ့အတူကြမ်းတော့ဒီမှာမျိုးတော်သွားတာလည်းရုံးပြီလားဟုတ်ပါဘူးဘာလို့လဲအော်ဒီလိုမျိုးပြောတာလားဒီအရကလောကကံကဘုရားလားရှိသေးရှိသေးတယ်ကွာလောကကံတော့ရုပ်တရားမဟုတ်ဘူးလို့နည်းနည်းလုံးဝမှတ်ထားဖို့ကောင်းဥမာနဲ့ပြောရမှာဟမ်ဒီကလောကကံကဘုရားတရားမျိုးမျိုးပဲလို့ရှိနေတယ်တရားမှဖြစ်သေးတယ်လောကကံတော့ရတဲ့ဘုရားဟုတ်တယ်ဘုရားမဆိုရက်နားလို့ပြောကြမနေ့ကလည်းဓမ္မအရဆိုခုကနေပြုလို့ကျင်းပြန်တာဓမ္မဖြစ်အောင်လုပ်နေတာပဲဒီဓမ္မကဓမ္မတော်ကိုပြုတာလို့ကဒီလောက်ဆက်ပြီးကြမှာလူတက်ဆုံးမတက်ဆုံးဓမ္မတက်ဆုံးကရှင်ရတာအထူးဆန်တယ်ဓမ္မဖြစ်အောင်လုပ်တာလားဓမ္မအရမဆိုဘူးပဲအထူးပြောပြောလို့ကျင်းဓမ္မအပြစ်တာပဲအကျောင်းမှန်တယ်လို့ပြောတယ်ဗျာအထမ်းတော့ပဲနော်ကတောင်းအောင်ပဲပြောတယ်အဓိကကအဓိကပြောပြီးတော့ကွာနောက်ဆုံးကကဏ္ဍဆိုးပါလာတယ်ဆိုတော့ကဏ္ဍကတော့ဒုက္ခနဲ့ပုံပြီးရှိကြတယ်ဒါကအပေါ်ကြီးရှိသေးတယ်အပေါ်ကတော့ဇမရရှိသေးတယ်ဒါကဇမပြောတယ်ဒါကဇမပြောလမ်းပြောကြရလားဇမပြောလမ်းပြောကြအောင်ဇမတို့ဒုက္ခကိုဇမတို့ကမင်းကပြောတဲ့အဲဒီဒီဓမ္မကြီးတော့ပြောရတယ်ဓမ္မကြီးရဲ့ဆုံးတော့ကနာမဟုတ်တဲ့ဒါနဲ့ပဲပြောပြရတော့တယ်ဘယ်လိုမျိုးလုပ်ရလဲရှင်းရမလားအော်ဒါကကဘာနဲ့မျိုးတော့ပြောရည်သိချာတယ်ဒါနဲ့ဒီလိုကမှားတယ်သိချာရတယ်ဘာလို့လဲဓမ္မကိုမကြောက်ဘူးသူဓမ္မကိုသိခိုင်းနေရလားအဲ့ဒါကိုခေါ်ကုန်မှာတော့ဘယ်မှာလဲဆိုတော့ဒီအပေါင်းဖို့ကမကောင်းမှုရှိတယ်ရှိကြရလားမကောင်းတာကဓမ္မဖြစ်တယ်ရမမဖြစ်တော့ဒါကဓမ္မအထူးဖြစ်တယ်လို့မလို့တော့ဥဒ္ဒါမိစ္ဆာဖြစ်ဖြစ်သဘေကလာပြောလို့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 သဘေကလာဒီလိုကလာတော့ပါပဲမကောင်းတာတုံးဖို့မရှိတဲ့ဇာမို့ကိုယ်တုံးဖို့ဖြစ်မဲ့ကိုယ်ကအဖောက်ရတဲ့ခိုင်းလို့မငဲလို့မဒီကနေ့မှဆိုတော့အဘဒဉာဏ်ရောအဘဒုတိယလာဦးမလားလို့မေးလိုက်။မှန်ပါဘူး။အဲ့ဒါဒုက္ခမရှိတဲ့တရားမှဒီမှန်မှုပဲ။
်ကိုယ်ကအားကားအဖြစ်ပြီးကျန်မခိုင်ဘူးမပိုင်ဘူးမအေးမရဘူးပြတရားတိတိကလာဒီလိုလာတော့ပါပဲမကိုယ်ကအတင်းဆုံးမရှိရဲ့ကြားမဟုတ်ဒီတိတ်ဆက်ဖြစ်နေကိုယ်ကအားကားအဖြစ်ခိုင်နေမှာမျိုးလို့ဒီကနေမှဆိုတော့အတ္တပညာတို့အတ္တတို့ရှိတယ်လာဦးမလားလို့မလို့အဲ့ကအတင်းဆုံးမရှိတဲ့တရားမှဒီမှာမဟုတ်ပါဘူးကိုယ်ကအားကားအဖြစ်ပြီးကျန်မခိုင်ဘူးမပိုင်ဘူးမအေးမရဘူးပြတရားဘုရားကနာမသာရင်ကယောဂမှာထမဲ့တဲ့တရားကျန်တော်ဘုရားယောဂရဲ့မှာရင်ပဲခေါင်းကြီးတွေချုံကြီးတွေကနော်ခေါင်းကြီးကလည်းဝေဒနာကောင်းမင်းညာပြောလို့ခေါင်းကြီးကလည်းဝေဒနာကောင်းတာတကယ်မိဘကောင်းမျိုးဟုတ်ကလားအဲ့ဒါဘုရားကပြောတယ်တရားတော့ဘုဓမ္မဟောတဲ့တရားဟူပြီးအတ္တကိုခံပါပဲ။ဒါလို့ဓမ္မမကြေတဲ့တရားတွေပါကုန်လား။အတ္တကိုခံလို့ဆိုတော့ဆရာကပြောတယ်။ဒီကြားမှာလည်းသင်္ချာရှိနေတယ်လို့ပြောလိုက်။ဟောဓမ္မမကြေတဲ့တရားတွေဖြစ်အောင်အတ္တကိုဓမ္မပညာရှိနေ။ဓမ္မပညာကိုအသုံးကျခြင်းကိုးကားအားထားရဆိုတော့ဟဲ့ဓမ္မကိုပါအားကိုးမှာဘာမှအားကိုးနေတယ်။ဟာဆိုတော့အားကိုးတာ။ဟမ်မဂ္ဂလူပါအားဖြင့်ဝိရဘုံမှန်းလူပါအားဖြင့်နေတယ်မရှင်းနိုင်ဘူးလားလူပါအားဖြင့်သုတ္တန္တကိုအားဖြင့်ဝိရတို့ခြေရင်းတွေလေးဇမအပြည့်မြတ်တွေအားဖြင့်နေတယ်မရှင်းနိုင်ဘူးလားဘာသာဓမ္မကိုကျော်ရတာမကျော်တော့ဘူးဘုရားကလည်းတော့မှတ်တယ်ပြောတာဇမကိုမရှိဘူးတကယ်လို့ကဥပဒနာဆိုတော့ဇမရှိလို့ရှင်ပြည့်စရာမလားဟုတ်လားကနရှိတယ်ဆိုအကုန်ခိုင်းနေတယ်ဆိုလို့ရှိရင်ပြရှိမှုအဘယ်နည်းမှမရှိဘူးလို့ဝိဇ္ဇာကံကောင်းမရဏမိတ်တွေကိုနှောင်းကြည့်တာ哦အာဒီကံမာရီတွေရဲ့ရှိတယ်အတုံးတော့ဒီကံမာရီတွေရဲ့ရှိတယ်ဒီတိုင်းလေကတရားဥပဒေကြောင့်ဆိုတော့အဘိဓါကြောင့်ဆိုတော့ဘုရားကကံတို့ဥဒ္ဓမာရကရဲ့ခူးရောင်းတို့ဘုရားရေခူးရံကြီးကမင်းရံကြည့်ရမှာခူးရံပြက်သွားရင်ကြည့်ရတာမဟုတ်ဘူးခူးရံပြက်သွားရင်ကြည့်ရတာမဟုတ်ဘူးဓမ္မတရားဒီခူးရံမင်းတော့လေအဲဒီကလေးငုတ်ကြည့်တာကအဲဇာန်စိတ်ကလေးဝမ်းအောင်လို့ရှိလို့ဇာန်စိတ်ကလေးဝမ်းအောင်လို့တာပဲအဲ့ဒါဓမ္မအကျိုးတွေခြေထက်နိုင်ရတာမဖြစ်နိုင်ဘူးဆိုရင်ဓမ္မပညာကံကြိုးလို့ရှင်းရှင်းဟုတ်လားဒီအရင်ဒီအခုကဓာတ်ကက်လာကြတာပဲဆိုတော့နောက်ကကြောင့်ဖြစ်တာကဓာတ်ကြီးထုံးနေတာပါ။ဒီမှာဘာဆက်ကက်ကတော့ဓာတ်ကြမ်းမှန်းနေတာ။ဒီကနေ့ကြမ်းမှန်းနေတာ။ရှင်းလား။ရှင်းပါ။အဲ့ဒါကဘာလဲ။အနောက်ကကြမ်းမှန်းကပေးရတာ။အနောက်ကကြမ်းမှန်းကမပေးလို့ရှင်းပြမိဒ္ဓနာဝေးပြီ။ရှင်းပါ။ဝေးလို့ရတယ်။အဲ့ဒါဆောင်းကျော်ပါလေ။ဒီကနေ့ကတော့ဓမ္မပင်နဲ့ပြောပါ။ရံကြောင်းလာကြတယ်ဓမ္မပညာနဲ့ကြံပြည့်တယ်ပထူပထူချင်းပထူတွေပေါ့အာဝါကအာဝေါ်တို့ဟမ်ဓမ္မဉာဏ်တွေဟုတ်လားအဲ့ဒါအခုတော့အာဝေါ်ရတာကမထားဘူးကဲရေမေလားဒါကမနာလို့ကြံတယ်လို့မေးလို့ရှင်ချင်းအနတ္တဓမ္မဆုံးနေတာဘူးကဒါကြောင့်ဒီလမ်းဆုံးတဲ့တရားကိုဆိုရမယ်သမဘာဘုရားရှင်နာမ်သုဘာဘအမတ်ကဘာဟုတ်နေရောသမဘာဘုရားကနာပညာလို့မရှင်နာမ်ညာသမဘာဓမ္မပရမတ်ကလေးရှိတယ်မရှိပါဘူးဒါမှမဟုတ်ဘူးဝိညာဉ်ကပရမတ်ဖြစ်တဲ့မြတ်အာရုံကိုပြန်တယ်သမဘာဒီနေ့ဖြစ်တဲ့အာရုံတွေကဘုရုပြုနေတယ်ဒါကြောင့်ဓမ္မဘုရားကဘာအမှုလို့ဆိုပညာအမှုကများနော်သမဘာရှင်းလားရှင်းပါဘူးဒါလို့တော့ပညာအမှုနဲ့တရားကိုကြားလို့ဆိုလို့ရှိရင်ရှင်းမတရားဟုတ်ပါရဲ့လားဟုတ်ပါဘူးဘုရားဟုတ်ဘူးမတရားဟုတ်မလားဘုရားမိဂါမအောင်ကြီးမှာမတရားဟုတ်ပါရှင်းလားရှင်းပါဘူးဒါဝင်ဘုရားမတရားလို့ဆိုလို့ရှိရင်အာမတရားဘူးလို့ပဲဘုရားမူတော်ရတာဒါဆိုရင်ဒီကြည့်တဲ့အာရုံတွေသိရဖို့မလိုဘူးဘုရားပညာအာရုံတွေနော်ဓမ္မဆန်နေရတယ်ဘုရားကြီးပြောတာလေကအဲ့ဒီလိုအရုံကိုတွေ့ရမဲသားလို့မရဘူး။မှန်ပြီအရုံကိုဒီကထားပါ။ဟုတ်လား။မှန်ပြီအရုံကနေကြတာကဒီကရောမှာမဲကြတယ်ကတက်ကြပြီ။အဲ့ဒါကိုအောင်ကြည့်လို့ရှင်အဲ့ဒီကနေဆက်သွားလို့ရှင်ပြန်။
ဒီကမဇ္ဈိမပရမတ်ကတည်းကလာတာဖြစ်ပေမယ့်နောက်ဆုံးလေးကျတော့ပရမတ်အမိန်အမိန်စားရမှုပရမတ်အမောစားသူရောက်ပါပဲပေါ့ဥပဒနာလောက်ပါလေဘုရားကလည်းမရတော့ဘူးကွာနဲ့ဒီတော်နဲ့ကတွန့်တယ်ဒီကရာနေတဲ့တယ်ဘာမှပြင်းကြဘူးဆိုပြီးကြတာခင်ဗျားတို့မုတ်ပရိတွေများအားထုတ်နေတဲ့ပုဂ္ဂိုလ်တွေဟာခြေကမမုတ်ပရိတွေတော်တော်ကျိုးတော့ကြတယ်ဘုရားမုတ်ပရိတွေဘာမှမရဘူးကွာမုတ်ပရိတွေပေါ့ကွာဘုရားမပြတ်ဘူးရင်းကြီးဘုရားကိုယ်တော်ကြီးပြတ်သွားမှာကိုသူတို့ကမဖြစ်နိုင်ဘူးညဉ့်ညနာကဘောလူကနေရှုပ်နေကြီးဒီလိုမျိုးရတယ်မြန်မာပြည်ကသွားတဲ့ကောင်ကမြန်မာပြည်ကမြန်နေတာပဲအိဇာဘုရားလို့အာမေကဆိုတော့တင်းငယ်ကြီးအာမေပဲအထေတင်းငယ်ကြီးအာမေကလာနေတော့ကနတင်းငယ်ကြီးနဲ့အာမေကလာနေတော့အောင်းနဲ့အောင်းလာရတဲ့ကိုယ့်ရဲ့သားကမဟုတ်တာသွားတာသူပြောတာဟုတ်တယ်ဘုရားမင်းတို့ကသင်ကြတာလေမြန်မာကဂျန်ကေအမြင်ကားတော့ဇမပညာဟုတ်လားအဲ့ဒါကဉာဏ်နဲ့ပြင်းရတယ်ဝမ်းစိတ်ပဲဒီနည်းကပြောနေတယ်မဟုတ်ဘူးဆိုတော့လာဖို့မပြီးဘူးဟုတ်ပါဘူးဒါကြောင့်မဟုတ်ဘူးဆိုတော့ကတော့ကဉာဏ်မိစ္ဆာမြန်မာဥပဒနာမဲ့လာမှာဟုတ်ကဲ့မိစ္ဆာမိစ္ဆာမြန်မာဟောလက်ရှိပြမဲ့လာမှာဆိုလာဖို့ကြိုးစားရတယ်အဲ့ဒါရှိတဲ့ကောင်တွေဆိုပြီးကြတာခင်ဗျားတို့ပုံပြီးကြတာနေကြတယ်နော်ရှိပြီတော့ဘာမလို့လဲ။ဘုရားကလည်းကြောက်မှာပေါ့ကွာ။ရှိပြီတော့ကွာ။အင်းဒီတော့ရှိပြီတော့ကောင်းညားကြတာဘုရားကဘာသာနာဝန်မှာမဆဲလိုက်တဲ့ဆိုကြတော့ရှိပြီတော့ကောင်းတော့ကောင်းနေမှလည်းတော့ကောင်းပါရဲ့။နန်းသေးမကောင်းဘူး။မဆုံးနိုင်ဘူးလား။နင်းနေ။ရှိပြီတော့ကဘာသာရေးနန်းဆိုတော့ဘာမှဖြေကြ။နန်းသေးမကောင်းဘူး။ဘာသာကောင်းဆိုဒီလိုလားအောင်ကြည့်ရတာပေါ့။ဘုရားကြီးကြီး။နင်းရတယ်ကြည့်။ကျမကျေးဇူးပါပါဘာသာဝင်များအားဖြင့်လည်းပုဂ္ဂိုလ်တို့ပြည့်စုံဘာမှမကြည်ရောမှာအမတ်တာပေါ်ပါဘုရားဘာလို့အမတ်တာအမြင်နဲ့ပေါ်ပါကျမမရှိမှန်းကျမအဲ့တော့ဒီဉာဏ်ရောဒီတော့ဇာဝဲနဲ့ပဲဒီတော့ကျမကိုရဘုရားရောဗျာပေါ်ရတိတိမသိနေကြတာကိုကျမသဘောကျလားဘုရားအဲ့တော့အခုဖြစ်နေတဲ့ကောင်းကိုတို့ပြောဆိုနေတဲ့ဒီတော့ကောင်းကအဲ့ဒီခဏအောင်မပြောဘူးပေါ့တော်တယ်ကြားတယ်ကြားတယ်ဟုတ်လားဒါလေးတွေကိုမြန်ပြရမှာဒါလေးတွေမောင်းပြရမှာဒါလေးတွေကိုမလို့ဘုန်းတော်မြန်လာကြည့်ရမယ်ဆိုတော့အဲဒါကဒီကွာကသုံးကြိမ်ချိန်ပါမှာတော့ပေါ့သုံးကြိမ်ကတော့ဘာမှပြင်းမှာမဟုတ်ရနေတာဘယ်လိုမျိုးလဲမတူပုံလေးမန်လေးဥယျာဉ်လေးပြိမာလေးတွေဟောလိုက်တယ်ဆိုရင်ပြုလို့ကကြိုက်ပြီဟုတ်ကဲ့ကဏ္ဍပြန်တော့ကြိုက်တယ်ဟုတ်ကဲ့အဲ့ဒါကဏ္ဍပြန်တော့ကြိုက်တဲ့အခါကျတော့ဒီပြင်းမှာလည်းကျော်နေလို့ရတယ်မကျော်နိုင်ဘူးတော့ကလည်းဆင်မှာကဆက်ခံပါပဲဟုတ်ကဲ့ဒါကြောင့်တော့ဒီလိုမျိုးမဟုတ်ဘူးပြုကြမကြဘူးဘုရားကအပန်းအဆင်မှမဟုတ်တော့အရှိတ်ကြီးအရှိတ်ကြီးကခါးကပြည့်ပြီးခါးကအထောက်ပြတ်ကျမဘုရားကျမကျောင်းလို့ကမတ်လို့မှာကြည့်ရတာဘုံမကအခုတို့ကလည်းကြံနေဆုံးမှာအစ်စ်ပေါ်ပါဘုံမကကြည့်ရတာဆုံးပါဟောဘုံမပြတ်ပြတ်ပါအဲ့တော့ဘာမှမလုပ်ရတော့ဆိုးရရဘာကြောင့်ဒီလိုပဲ၆ရက်ဒီလိုပဲတက်နေလဲတင့်ပြလိုက်ဒီလိုပဲနေပါလေကျမဒီဓမ္မကံဒီလိုကံဓမ္မကံ၆ရက်ကဆက်ကြည့်တော့ဘယ်ကိုရင်ကြီးတက်နေလိုက်တော့ဘုရားကရောင်းကြံပြင်းရတရားဆိုတဲ့ကကဓမ္မကိမရှင်းနေတယ်ကဓမ္မကိမမနာတူပြည့်နေလို့ဆိုတော့ဟိုဟာဆိုဆိုတော့မဟုတ်တော့ပြည့်ကြတယ်ညီကြတယ်ကျက်ပါအောက်ကြံအောင်ကြံလက်ကြံကြံဖောက်ကြံတာကတော့ပြီးပါပြီးတယ်ဘယ်မှာပြီးတော့လဲဒီကားလို့ဆိုလို့ချင်းဒီမှာအေးလေးဆိုတော့မမှန်လေးအမှန်ပါပဲဘုရားကလည်းမမှန်ဝိရဝေရှင်မြတ်ဘုရားပြုတော်ဓမ္မဝေဒနာမတင်ရမရှင်ရတယ်ဆိုတော့လောကမှာဖြစ်စေကြအမှန်ပေါ့ကွာရှင်းမလားဘာဝင်ရတဲ့ဒီမကြီးတဲ့လောက်သူကြီးကိုအပြတ်ချင်မလို့ဟုတ်လားဘုရားလက်ကိုယ်ကလည်းတစ်စိတ်တည်းစိုက်ပြီးတော့လောက်ကိုပဲဆရာကဘာလို့ကောင်းဘုန်းကြီးကဒီစကားတွေကိုပြောခြင်းကြီးရဘယ်လိုပြောရလဲဆိုလို့ရှိရင်ဓမ္မကတော့ပရမမေရာဟုတ်တယ်ပြင်းရတယ်ကကျဆင်းမှာဆိုလို့
အမှတ်တဆုံးတော့မတ်တဝမမတော်မှာဆိုးရင်းနေတယ်ဒါပြောနေရအမှန်ပါဘုရားပြောလိုက်ပါထာဝရဘုရားရဲ့နာမနဲ့မောင်ချစ်စွာပြောရမှာမရဘူး။မရဘူး။ဘာကနာကျင့်တာလဲဆိုလို့ရှိရင်ကနာကျင့်တာဆိုရင်ဒီလိုပဲအမှန်ပါဘုရား။မဖြစ်နိုင်ဘူးလား။ဘာမျိုးကညာရနာတာဆုံးတာလဲ။ကနာကျင့်တာလဲ။ဘာသာဆုံးတော့။ဘုရားနာတာဆုံးတာကိုယ်ကရင်သိသားမှာဆိုလို့ရှိရင်ကျင့်။ဒီပုဂ္ဂိုလ်ကလည်းဆိုတာအမှန်တန်တာသူဝေးကတာပေါ့။မဂ္ဂမံလို့လည်းဆိုတာနိစ္စမံကဒုက္ခမံ။ဒီမဂ္ဂရကဒုက္ခရကမှာတက်ကင်းတဲ့ပုဂ္ဂိုလ်။မဆန္ဒမှုရ။ဒါကြောင့်ဒီဥပဒနာမပါဘူး။ဟုတ်ကဲ့။ဥပဒနာပါလို့ဆိုရင်ဥပဒနာမဲ့လည်းမလာတော့ဘူး။ဒါပါင်းလား။ဥပဒနာမဲ့မလာတော့လည်းတကယ်မဆက်လည်းဘုရားမကရ။မလာမှန်းကြားနေတယ်လို့ပြောရလို့မေးခွန်းထုတ်ရမယ်ပေါ့။ဘာနဲ့ဆိုရလဲ။ဘာလို့လဲ။ဒါကလည်းလောက်ကျန်ဆိုရမှာ။ဟုတ်ကဲ့။ဒါမျိုးဆိုရမယ်ပြောလို့ရှိရင်တော့ဒါကိုယုံတော့မှာပဲပေါ့။နော်။အချက်ကျန်တန်းကိုပြောလို့ရတယ်ရှာ။မနေ့ကမသိဘူး။မနေ့ကလမ်းလို့ပြန်ပေးရတဲ့ပုဂ္ဂိုလ်ဖြင့်လမ်းကောင်းပြန်ပေးရတဲ့ပုဂ္ဂိုလ်ဖြင့်အဘိဓေရကဟာရိခ။ဆန်ချေချေဆိုရမယ်။ဆိုရမယ်။ကိုပြင်းရမယ်ဝန်ကျဲတယ်မှာ။မော်လာဦးလားအနတ္တမနနာကမပညာတဏှိပညာကြောင့်အနတ္တမနနာဟုတ်ကွာအဲ့တော့မနောရယ်ဒုညအာရုံတွေကလည်းကြီးပြေဆုံးဒီကိုယ်ကရဒီအခါရဒီချင်တော့မခက်ဘူးလားကွာပရမလုံးဟုတ်တယ်နဲ့နိဗ္ဗာန်ပရမတ္တခိုင်မှာနေတာကွာဒါပေမဲ့ကနပညာတွေဆိုတော့ငရောမနောရယ်ဆိုပြီးဒုညတင်နေတာငရောကတော့အရှိတ်ရှိတ်ပဲဟုတ်ကဲ့အဲ့တော့ဟုတ်ကဲ့ဒီကောင်းလို့ဒီအားကိုဒီကောင်ကထားကြတဲ့ပထလို့ရှင်းမလားရှင်းမလားဒါကမိကရောက်တာမှမရောက်ဘူးလားမရောက်ဘူးဒါကမရောက်နိုင်တဲ့လုံလိုက်ရှင်ပုံသွားတဲ့ပုဂ္ဂိုလ်တွေလည်းအထက်နိုင်ဒီပုံကြီးလည်းဆရာမားတွေရှင်းမလားအချစ်စစ်ဆရာဆရာမားတွေကမဟေးကျောင်းလာတော့ပြောတာလည်းဆိုတော့ပဲရှာဘူးကိုဆံလာတော့ဆံလာကောင်းပေါ့တကယ်ဒုက္ခသိနေတာကိုကြိုက်တာမှန်တယ်ဘယ်လိုဖြစ်ဖြစ်မကြိုက်ဘူးလားဟုတ်တယ်ဆိုတော့အဲ့ဒီကမပြနိုင်မတွင်တွင်နိုင်ဒီကလည်းမရောက်ဘူးဒီကလည်းဒီလောက်ဆိုတော့ညာမှာမပြောရတော့အဲ့ဒီဆရာမှားမှာဒီကသံဃာဆံလာကောင်းတယ်တော့ဖြစ်မဆုံးလားအဲ့ဒါသူ့ရှင်မှာကြောက်ဆုံးရတယ်ကွယ်ဘုရားဒီကားလို့ဆိုလို့ရှိရင်ဘုရားဒီကားလည်းဒီကားလမ်းတော့ရနေတော့ဒီမှာလမ်းဆုံးတဲ့အတွက်ဒီပုဂ္ဂိုလ်ကကိုယ်ကအားထားလို့ပြောလိုက်တာလေကိုယ်ကမဖြစ်ဘူးဖြစ်လို့ရတယ်ဖြစ်လို့ကိုယ်ကအားထုတ်တဲ့ပြန်မှာသူ့ကလမ်းဆုံးနေတဲ့အတွက်ဘုရားမနေ့ကနာနာပြောတယ်ဟေ့တရှင်ကြားလို့ကကြောက်ချာကောင်းမှာတော့ဘုရားတရှင်ပြောလို့ကြားတာဟုတ်ကဲ့ဘောရမဆိုတဲ့ရှိလာတဲ့တန်ကျဲတဲ့အပြောကိုနှံ့နေလို့ရှိရင်လည်းကြောက်ရွံ့ကောင်းရှိမသိတဲ့ကွာသူကဘုရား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 ကမေယျမတ်တဲ့ဟုတ်လားအနတ္တဖြစ်တဲ့ဓမ္မမှာဒီဝရမတွေဒီဘုံကဘုံမှာဆိုအနတ္တကရှိတယ်ဘာမှမရှိဘူးဆိုလို့ရှိရင်ဘုံကဘုံမှာကိုယ်ဝန်ကြီးရှိတယ်ခုမှမရှိဘူးဆိုတော့သမီးတွေချက်တယ်ဟုတ်လားဘုံကဘုံမှာကိုယ်ဝန်ကြီးလို့ဘာမှမရှိဘူးလို့လည်းသိပါရဲ့ဘုံကဘုံပြင်းပက်လာမဟာရောက်တော့ပါလေဘုံကဘုံမှာသဗ္ဗေဓမ္မအနတ္တလည်းရှိတာဟုတ်ကဲ့ဘုရားဘုရားဘာရှိရဲ့ဟောဘုရားဓမ္မအနတ္တဆိုရင်အနတ္တကဘာမှမနှညကြဘူးဒီကိစ္စကြောင့်ဆုံးမြုံမှာပဲမခံရတော့ဆိုပြပြဆောရတဲ့ကိစ္စကဒုက္ခရမှာဟုတ်ကဲ့အဲ့ဒါအတ္တပြန်တဲ့ဒါကဘဒိနာမို့ဘောင်းကဆောင်းနေမျိုးကနိဗ္ဗာန်ကိုဆုံးမြုံလို့ရှိရင်တော့ကိစ္စမရှိဘူးမင်းတို့ကယူချမ်းတော့ဆွဲလိုက်မချမ်းတော့ဆွဲလိုက်ဒီမှာဆန်းတာဆွဲလိုက်ဆိုလို့ရှိရင်ပြည့်စုံပါပြီဆွမ်းရည်ကြုံမဆက်တာမလားဆွမ်းဒါကမျိုးလေ
အမှန်ကမှမပိုင်လို့ဆိုရတာလို့မပိုင်နိုင်တဲ့ဘုန်းကြီးတွေကမှရှိကြနေတယ်ဘုန်းကြီးတွေပြမမှာပါဆိုင်ဆောင်နေတာရှိတယ်လို့ဝေဘာမှုမလာသေးလို့ဆိုရတာလို့မင်းတို့ကြိုးကြမှာနေရာကြီးသွားလို့လာပြန်တယ်ကြိုးကြမှာအိမ်ကြီးတက်ရှင်လာတယ်အဲ့တော့တော့ကတော့ကြိုးကြမှာရင်တက်လို့ရှိရင်ဖြင့်ဒီပုဂ္ဂိုလ်ကြီးကြိုးကြတာကံကုန်လို့မှောင်တာသူ့ကိုမမပါလို့ကြိုးကြရတာအဲ့ဒီတော့ကြောက်ကြရတယ်ဒါရီကတည်းကအထက်ကနေပြီးအောက်လူပြင်းလာတယ်လူပြောင်းနေပြီးဟိုအောက်ကြောက်ကြရဟမ်ဒီလိုကြောက်ကြရတာဘာလို့နားကြရမလဲမင်းပြောတခါအာဟုနေတယ်အာမကမောတာရမတ်ကအာဟုနေပြီးတော့အာဟုလိုက်တယ်ဆိုတော့ကြိတ်ပြကနာကဒီနေ့ကအာမင်းတို့လူဘုရားမှာဟောရတဲ့ဆရာတော်ကမေးလို့ရှိရင်ဖြင့်ဘုရားကတော့ဘုရားမင်းကြီးကလည်းဆံမအားကြရတော့ဘုရားကလည်းဘုရားမကြီးကလည်းအားကြရတယ်။အဲတော့ငါတို့ကပြောရတယ်ဘုရားမေးခဲ့တယ်ဆိုတော့အဲ့ဒါကိုအားကြရတာပြည့်ပြန်လာပြီးဆက်ပြီးပြောနေတာတော့ဘာပြောရလဲပြည့်ပြန်လာပြီးဆက်ပြောဘုရားမှာလည်းဆက်ပြောရတယ်ဆိုဘုရားလည်းပဲတင်းတယ်ဘုရားကမိုးလို့ပဲရှိပါတယ်ဟမ်ဘုရားကဘာလဲဘုရားများတယ်လို့ဆိုလို့ရှိရတာငါဝေးတယ်နော်အခုတော့ဒါအားလုံးပြန်လို့ဆိုကြတာဒါလည်းဘုရားဘုရားကနာကြတာပါလေအနတ္တတရားတွေကွာဒါအနတ္တဆိုတာဘယ်သူမှမပန်းမတန်းလို့ဘုရားအားလုံးကဘုမခံနိုင်ဘူးလားဟုတ်ပါဘူးအဲ့ဒါဘုရားကနေရတယ်ဆိုလို့ရှိရင်ဒီမနေ့ကမနေ့နေ့ကရတယ်ဆိုရင်လာအောင်ပါတော့နော်ဘုရားဒီပင်ကမျိုးတွေကမျိုးတော်တယ်ဗျာဟုတ်ပါဘူးခရက်ပါခရက်ပါဘုရားကမရှိလို့ဆိုတာမမရှာသေးဘူးမဟုတ်ဘူးဘုရားကဘုရားကမရှိတော့တာလားရှာသေးတယ်ဒါကဘုရားကဘုရားကရှာရတာကရှင်ကြီးလားတဲကြီးလားဘုရားကရှာရတာကရှာသေးတယ်ငါတို့ကဒီကားကိုဆိုလို့ရှိရင်ဘယ်လိုလဲမေးလို့ရှိရင်ဘုရားကတော့ပြတ်သွားတယ်ရတာရင်းကျမဟုတ်မဟုတ်ရတဲ့ဆိုရှာအောင်တော့ပါဒီလိုမရဘူး။အဲ့ဒါဘာကြောင့်လဲလို့မို့လို့ပြောတာ။အခုကသူကမကြောင့်လဲ။ဘာကြောင့်လဲ။အကြမ်းကြောင့်လဲ။ရှင်းလား။အဲ့ကြောင့်ဟောရတော့ကြောင့်လာလို့အဆင်မပြေလာကြ။ဒီလိုပဲ။ရှိတာကအားလုံးကကြောင့်လာတာနော်။အမဂိုလ်ကျန်တယ်မှန်ကတော့တန်ခိုးရတယ်ဘုရားတရားကဘုရားကမာရဲဆိုလို့ရှိရင်မရပါဘူးအာဂိုလ်ကလည်းအခုနေရာကအခါနေရာကိုကိုယ်ကအခုနေရာကကျန်မှမအခုရတယ်ဆိုလို့ရှိရင်တော့ကြာမှာမှမိမိတမာရောရာဆရာကဒီကံကြီးကိုပြောတယ်ဒီကံကြီးကဆိုဆိုးရတဲ့ကိုယ်ပြည့်လားဒီကံကြီးပြည့်လားဟုတ်ပါဘူးအခုကဒီကံကြီးနေနေမှမျိုးပြန်လာကြမမေဒီကောင်ကဆိုလို့ပြောတယ်ကမောင်မင်းကအပတ်ပြရတာဝေးပါ့။ဒီမှာဆိုးရွှေမှာမေရခင်ကိုချစ်တယ်။ဒီလိုတော့မရဘူးလား။ဘုရားလက်ကရေကမှာနေရနေရခင်ကညာတယ်မသိရင်ကအာဇိုးထားတယ်ဒီဟုတ်လို့မထင်တယ်ဒီကိုယ်တိုင်ဒီဒီကောင်ကိုဆိုးပြီးတော့ဆိုးရတဲ့ကိုယ်ကအပြစ်ပြန်နေတာပဲ။ဟမ်ဆိုးရတဲ့ကိုယ်ကပြန်လာတယ်ဟိုကတော့ဘာမှဖြစ်ဘူးဘုန်းကြီးကတခြားတဲ့ဘုရားမှာလည်းဒီမှာသူ့ပြန်တဲ့ပတ်သက်ပြီးကလည်းသူတို့ရဲ့ဆေးရမလာဘူးလားအားကိုးရမလာလို့ဆွဲလိုက်ကြတယ်ကွာသူ့မျိုးကိုကတ်လိုက်တာမကတ်ဘူးလားကတ်တယ်သူတို့မကတ်တော့ခံလာလို့အားကိုးရမလာလို့ဒီကောင်ကတော့ဟုတ်ကွာအခုတော့ဒါလည်းကမကတ်လို့သူတို့ချိန်မျိုးကိုကျွန်တော်တို့ကမအားရတဲ့နာမည်ကအာဇလာလားတိကျတယ်ဘယ်လိုပြောမှန်းနေတယ်လို့ပြောရတာလားဘုရားကဆုံးကမရခြေလုံးမရရက်ကလည်းမဟုတ်နိုင်ဟုတ်လားနောက်ကမပြောပါနဲ့ဆိုလို့ရှိရင်လည်းပြောတော့ရမှာကပါပါဘုရားဘယ်မှာလာရမလဲအပေကောင်းနဲ့အကြကောင်းမောင်ဖြစ်စေမြင်သေးရဲ့လားအဲ့ဒါဒီကားတဲ့ဆိုလို့ရှိရင်ဒီကားကြီးကဆုံးမရနဲ့ကွာဘုရားဒုက္ခနာရဆောင်းနိုင်နဲ့ဘာလို့ဒီဝိသိကနာရောဆောင်းနိုင်နေတဲ့ဆောင်းနိုင်လို့ရှိရင်လည်းဒုက္ခတွေကအမတ်တွေကိုပြုတ်ပြန်လာပြီးဧကံတကယ်ဖြစ်ပြီးကြတာနေတဲ့အတွက်ဒ
တော့ဒီကနောက်ဆုံးတော့ဒီလိုပြုတ်ကြတယ်သိရတယ်ဘုရားကအယုဆရာသားဆရာကိုများတယ်ဟုတ်ပါလားအခုလည်းဆုံးတယ်ဆိုတော့ဒီအောင်ဆုံးတာဟောဆုံးတာမနေ့ကသွားရတယ်တော့ဆုံးတယ်ပါမဆုံးဘူးလားဆုံးတယ်အကံကျွန်တော်ကငါးတန်းကြီးအကုန်ဘာလို့ဆိုရင်ဒုက္ခအကုန်ဘာမှမဆိုရင်ကိုယ်ကိုယ်ရဲ့ဆရာရဲ့ကျင့်သိရဲ့အကုန်နိုင်ဘူးဘူးမဆိုးရမင်းဘူးဆုံးတယ်ဟုတ်ပါဘူးတော့ရပါသူကတော့သူကတော့ဘာလို့ကြည့်ကြတာလဲဟမ်ဆိုတာကလည်းခဏနေတာပဲရှိရတာရှိတယ်အမှန်တော့လည်းမရှိပါဘူးကြည့်ကြပါလို့ဆုံးရဲကျင်ပါရဲ့ဟုတ်လားနေကြတယ်လို့မျိုးရှင်ကလည်းသုတ္တံတို့ကိုဒီကရာနေကြတဲ့ပုဂ္ဂိုလ်ကဘာဖြစ်လို့ကြည့်ကြတယ်လို့ပြောတာဆိုတာသက်ခံတယ်ကြည့်ကြတယ်ဟုတ်လားဘုရားမြတ်ဆုံးမှာမေတ္တာရရတဲ့ပုဂ္ဂိုလ်ကမောင်မသာတဲ့တော့ပြည့်မှာပေါ့သူဘာဖြစ်လို့မဟုတ်ဘူးသူကဘာမှပြောလို့ကျွန်တော်မေးပြန်မလို့ပြည့်ကြရပြရတယ်ရှင်မောင်ပြည့်ကြရတန်ပြူပဲဒါရောရဖြစ်အမှန်မင်းကဘာမှပြောလို့ဖြစ်ဒီလိုလဲပြောတာလေကိုယ်ကဘာမှမရှိဘူးရဲ့တော့ဟုတ်လားအလောကမှာဝင်တာဘုရားကလေတော့မမေးဘူးသူကမှမကြည့်ရမယ်နဲ့အဲ့လိုကလည်းမလုပ်ကြနဲ့ကွာဟမ်ဘာလို့မလုပ်ရမလဲဆိုတော့ကျန်တော့ပြောတာဆောက်ကြံရတဲ့ဒီဒီပြုတ်ကြရတယ်ကွာနော်ရှေ့ကျယ်ကြီးကဟုတ်ပါဘူးဘုရားမှာလည်းဘုံမလုပ်ရတဲ့ဒိဋ္ဌာမရှိဘူးဘုရားမှာမကောင်းတဲ့ဘုံတွေကတော့မအေးဘဲနဲ့ဆိုယူဟုတ်ကဲ့မေယအနတ္တအနတ္တအနတ္တပဲလို့ခြားရလို့ရှင်ဒီနေ့လာပါဦးမလားလာပါပါဘုရားကိုယ်တော်ဘုရားအနတ္တရောအနတ္တကြရလို့ရှင်ပြုတ်ကြရတော့ဘုရင်းမောဘာမှမပြောတော့မှမပြောဟုတ်ကဲ့အရှိရာမေကြီးဆောင်နေတာမေကြီးမှမေကြီးတော်နေတယ်လို့ဖြစ်နေတာတမန်ကလောက်ဆောက်ရတာမဆောက်ရဘူးအဲ့ဒါကတော့ဒီအနာရောက်တဲ့မေတာကဒီအဆုံးမှမေတာဆိုတော့ဆုံးသားလို့ပြောရဘူးစိတ်ဆုံးပြုတ်ကြပါလားသူကတော့အဝုံးနေကြတာတော်ပါဘူးရင်းနေတာစိတ်ဆုံးမှာတော့ဒါကမာရတဲ့ပုံကြီးလေးကြတာပေါ့စိတ်ဆက်ကြတယ်စိတ်မလေးကြီးကြတာတော်ပါဘူးခေတ်ကြီးရောက်ခဲ့တော့ကြောင်းကံတော်ကငါ့အနာလေးတဲ့ဆင်းတယ်လုံးနဲ့ဟဲ့လားအဆက်ရှိနေတယ်ဘုရားကစိတ်ဆုံးနဲ့ပြောင်းနေပြည့်ဖြစ်နေတာကွာတော်ပါဘူးမကြောက်ကောင်းလားတော့စိတ်နဲ့တိုင်တာဘုရားကတည်းကအယူထားနေတဲ့ပုဂ္ဂိုလ်ပါပဲကွာလောကအကြောင်းနဲ့ခေါင်းကြတာလို့ဆိုရင်ဒီလိုဖြစ်နေတယ်လောကကောင်းတယ်ဆိုတော့မိုးလိုဖြစ်နေယူဖို့မိုးလိုလောကကောင်းတယ်ခေါင်းကြတယ်ဆိုတော့ခမနဲ့ပါရလားကွာမပါဘူးဒါမှမကြည့်တဲ့ဥပါမံဆိုလို့ဆိုရင်ဒီမိုးလိုဆိုတော့ဒီလိုကိုပဲနဲ့ဆိုတော့ယူရတယ်ယူရလို့ရပေါ်လာလို့ကွာဘုရားအားလုံးကတော့အဆယ်ရှိရတာမရှိပါဘူးနောက်ဖြစ်ကြတယ်အချင်းကြီးကိုပြတ်တယ်လည်းကမ်းရှိဘူးကဒီမှာလည်းဒီခမင်းကြီးကတော့အရိုးတွေကတော့ပြတ်ကြတယ်ဘာမှဟုတ်ကြတယ်သူခန္ဓာကိုယ်ပေါ့မဟုတ်ဘူးအနတ္တမှာအနတ္တပြတ်သွားတာရှိတာပဲဒါကြောင့်လည်းဘယ်လိုပြောမလဲဆိုတော့ခြေထားမှာဒီကနေ့ခမင်းကြီးရယ်နောက်မပြေတော့ဘူးဆိုတော့မိုးတယ်လို့ပြေတော့လည်းခြေမပါပါဘူးနောက်မှသားတော့ဆိုတော့အဲ့ဒါပါဒီမှာလည်းပြုတ်နေကြတာလို့ပြောတယ်ဒီလိုမျိုးကြည့်တယ်အခုတော့မကြည့်တော့ဘူးတန်းကျင်းနေတာကိုမကြည့်အပ်ခဲ့ပါဘူးမရလို့ကြားလိုက်တော့ကမင်းကပုံစံနဲ့ပါပြီးလဲရှိတယ်အချင်းပါဦးပြန်ဟမ်ဆက်ပါရပါအကျောင်းပါလို့နောက်ကြတယ်ဘာပြောတာခံပါလို့ပဲခံမဟုတ်လို့အနတ္တနဲ့အနတ္တတဘောပြရတယ်ပြောတာကိုမိကမှားတယ်လာဘူးကဟုတ်လားပြောရရင်တော့ပုံအားကြီးကောင်းနေတာပဲမလာသေးတာမင်းတို့တာပါဘူးဘာမှဖြစ်နေတာစိတ်ဆိုးတယ်ဆိုးတယ်စိတ်ဆိုးတယ်ဖြစ်ကြတယ်ရုပ်မြင်တာတည်းဒီကဲတော့ဒီကဲတော့ဖြစ်ကြဟုတ်ဒီကဲတော့ဖြစ်ကြတယ်မဖြစ်ဘူးဘာမှဖြစ်နေတာလဲဆိုတော့အော်စိတ်ကဝိပါဒကအယူဓာတ်ကဘာနတ်ကအတ္တကံဒီစိတ်ဆိုးကမကိုအာဟုစိတ်ဆိုးကအာပြတ်ပါရှင်ပြေလားဘယ်နဲ့တော့ပြောပြလို့မရှိဘူးလားဘယ်နည်းပါဘူးလို့မပြောတော့အားလုံးကတော့သိကျတယ်မဆုံးနိုင်ရတာအားလုံးပြောကြတာကဘာမှမလုပ်ပြသွားအားဒါကမပြောတော့ဆင်းတယ်အယူချင်
ရည်ရည်နဲ့ရှင်းမမလာရယ်ယူရှင်မရှင်မရှင်မယူရှင်မမလာယူရှင်အာဒါတော့ဘယ်လိုလဲမှာပါဒီလိုပါလို့ရှိနေတယ်ရှင်မရှင်မမလာကိုလည်းအကုန်လို့ရှိနေတဲ့ကံကြောင်းရုပ်ကြောင်းပေါ့ကွာအရင်ရှင်ဘယ်ရင်းလို့ကြာမကြောက်ကြတယ်နော်ရယ်ဒီလိုရမယ်ဆိုတော့ဒီလိုပြောရတာပဲ။ဘာကုန်းလုံးရေးနေတယ်။အဲ့ဒါကိုကျွန်တော်ဒီဥစ္စာကိုပြောတဲ့ကောင်တော်ကြီးကဆေးလေကူရတာမင်း။မင်းဖြစ်ဆိုရောပါမလား။ဘယ်လိုလဲ။ဘယ်လိုလဲ။ဘာမှမပြောဘူး။ငမင်းကဥစ္စာကိုပြောကြည့်တယ်။ခင်ဗျာသူပြောတာကလည်းမဟုတ်ဘူး။ဒီမင်းကလည်းမဟုတ်ဘူးကွာ။မင်းကကလည်းမဟုတ်ဘူးကွာ။တော်ကြီးရတာတော့ကြည့်တယ်တာမင်းရှိလမလို့ကတော့ကြည့်ရတာသူကလည်းလက်ကြည့်တယ်တာမဟုတ်ဘူးသူကလည်းမမလို့ပြီးတော့ကြည့်ရတယ်ကြည့်ပါတော့တော်တယ်ဘာဖြစ်နေလဲဒီကဝိဘကမာရီတော်ဖြစ်လာတာကဘယ်မှာလဲရှိတာကိုတော့လမ်းရှိတာကိုမရှိတာကိုတော့ဖြစ်ပြီးကြတာမဟုတ်တော့နောက်ကြတော့ကြတော့မရှိတာကမူလာကိုကြည့်ကြတာမူလာပြောက်တာတော့ကိုမူလာနဲ့ပြည်ပါပြည်ပါအာမဒီလူရောက်ခုခက်တာဒေရှာတို့နဘောအာဇေရမှာတော့မရှိတာကိုနောက်ဒီမျိုးရောက်ခါကြတာမရှိတာပြည်ပြီဖိမဖြစ်တယ်ပြည်ပါတော်ရတာဘုရားကြီးကဘာလို့လဲမရှိတာကိုလည်းအမတ်ကလည်းရှိတာဟုတ်ကဲ့ရှိတာကဒီအဘိဓမ္မာဆိုကြီးကဘာလို့ဒါကိုမလာတော့မရှိတာကိုမှကြားတော့မရှိတာကိုပြန်ပြီးလို့ဩဝါဒဆိုတော့ဘယ်လိုဝမ်းလဲဆိုတာလဲပါဟမ်ဘယ်လိုမရှိဘူးလဲဆက်မလာတာဘယ်လိုဝိဒါကသေနာမှာပါတော့ရူးကအင်းလို့ဖြစ်နေတာလဲဘယ်လိုဆက်မလာတာကျောင်းရပါဘာသာဒီရနေလို့မနေ့ကအောက်ကတန်တာကိုဖြုံးတာအနတ္တပြုတ်အနတ္တပြုတ်တဲ့အခါကျတော့ဖြုံးတာအနတ္တအပြုတ်လို့ဆိုအာဝေရုံဆိုတော့ဆိုလာဝေရမလာပါဘူးငါကအာဝေကံမျိုးလို့အာမအာဝေရပါဘူးဆိုတော့ဆိုအနတ္တဉာဏ်ပဲအဲဒီနောက်ကမှာလာလို့ဆိုတော့မနေ့ကလည်းဆိုလို့ရှိရင်ဒီနောက်ကမှာလည်းခန္ဓာကိုယ်ကြီးပဲဖြစ်ဖြစ်ရှိပြီအာဝေမရှိသေးတာကြီးတော့မရှင်းမသေးတော့ဘူးတခါတော့ဘုရားကမရှိကံရတာပဲသမားမကောင်းလားတောင်းတယ်ဘုရားကအားရရဒီဝိမတ္တကြီးပဲရဟန်းတော်ကမြတ်မှာပါအားရရရှိတယ်မယ်ဆိုမပြောင်းလို့ဘူးလားအဲ့ဒီကိုပြောင်းလို့ပြောင်းလာတာတော့ဒါတော့အယူပြတယ်သမားတော့ဥပဒေနဲ့နော်